England Premier League, Italy Serie A, Spain La Liga နဲ့ဒီကမ္ဘာလုံးကဘောလုံးပွဲတွေကိုကြည့်ရှုဖို့အတွက် Chess Sport Application ကို download ဆက်ထားလိုက်ပါအိန္ဒိယနိုင်ငံဟာအမေရိကန်ပြည်ထောင်စုစီကလေရင်ပို့ပစ္စည်းတွေနဲ့အခြားစစ်တပ်သုံးထောက်ပံ့ရေးပစ္စည်းတွေကိုဝယ်ယူဖို့တောင်းဆိုခဲ့ကြောင်းပင်တဂွန်ကအတည်ပြုပြောကြားခဲ့ပါတယ်။ပင်တဂွန်ကထုတ်ပြန်အတည်ပြုလိုက်တဲ့အိန္ဒိယနိုင်ငံကဝယ်ယူမဲ့စီးရင်တွေမှာ C130J Super Hercules ကုန်တင်လေယာဉ်တွေအတွက်အပိုပစ္စည်းတွေပါဝင်ခဲ့ပြီးအခြားမြေပြင်သုံးထောက်ပံ့ရေးပစ္စည်းတွေလည်းအများအပြားပါဝင်ခဲ့ပါတယ်။အိန္ဒိယနိုင်ငံအနေနဲ့လေရင်သုံးအပိုပစ္စည်းတွေနဲ့အခြားဆက်ဆက်ပစ္စည်းတွေကိုဝယ်ယူဖို့အတွက်အမေရိကန်ဒေါ်လာတန်90အထိအသုံးပြုသွားမှာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုဘက်ကတော့အခုဝယ်ယူမှုဟာအိန္ဒိယနဲ့မဟာဗျူဟာမြောက်ဆက်ဆံရေးအပြင်မိတ်ဖက်နိုင်ငံအတွက်လုံခြုံရေးဆိုင်ရာကိစ္စရပ်တွေမှာပါအကောင်းဆုံးဆက်ဆံရေးတစ်ခုဖြစ်လာမှာဖြစ်တယ်လို့အတိပေးထားပြီးအိန္ဒိယနိုင်ငံရဲ့လေတပ်အင်အားကိုပုံမမြင်မလာစေမှာဖြစ်တယ်လို့ထုတ်ပြန်ပြောကြားခဲ့ပါတယ်။ C130J Super Hercules အမျိုးအစားစစ်သုံးတည်ယူပို့ဆောင်ရေးလေယာဉ်ဟာအမေရိကန်ပြည်ထောင်စုထုတ်လေယာဉ်ဖြစ်ပြီးနိုင်ငံပေါင်း18နိုင်ငံကိုရောင်းချခဲ့တဲ့စစ်သုံးလေယာဉ်အမျိုးအစားဖြစ်တယ်လို့အစိမ့်မြင့်ဤပညာသုံးအင်ဂျင်၄လုံးသက်လေယာဉ်ဖြစ်ပါတယ်။အခုကဒီဝယ်ယူမှုအတွက်အမေရိကန်ပြည်ထောင်စုဥပဒေပြုအမတ်တွေကပြန်လည်စစ်ဆေးနေပြီးရပ်ပေါင်း30ကျော်မှအဖြေတစ်ခုရရှိမှာဖြစ်ကြောင်းသတင်းတွေကဖော်ပြခဲ့ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေက Like and Share လုပ်ပြီး YouTube Channel မှာလည်း Subscribe လုပ်ပြီးအားပေးခဲ့ကြပါဦးနော်။ပရိသတ်ကြီးတွေကိုအထူးပဲကျေးဇူးတင်ရှိပါတယ်။